မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညတင်ဆက်ပေးမယ့်ဆက်လမ်းလေးကတော့စာရေးသူရှင်မင်းကံပလူရှင်းသားထားတဲ့ဘွားမဲ့စိတ်နဲ့ဝေကြွေးဆက်သူဆိုတဲ့ပရလောကဇလံကောင်းလေးတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါဦးခင်ဗျာမမဝင်ဘယ်သွားမလို့လဲဗျာတော်ဝင်းနဲ့တကြီးဦးအောင်ချို့တို့ရွာလမ်းမှာတွေ့ကြပါတယ်။ဟောတကြီးတို့ပါလားဘဲမှမတော်ပါဘူးတော့မရက်ဖြန်မုတ်စီကျော်လေးအမေတို့ကိုကြော်ပြီးတော့ကျွေးချင်တာနဲ့ကောင်းချင်းဆန်သွားပြီးတော့ထောင်းလာတာ။ကောင်းပါဗျာ။ဒါနဲ့အိမ်မှာဘွားရှိတယ်မလား။ရှိပါတော့ဘာလဲတကြီးတို့ကကျုပ်အိမ်စီကိုသွားမလို့လား။ဟုတ်ပါဗျာ။ဒီမှာလေကျုပ်ရဲ့ဧည့်သည်ကဘွားနဲ့တွေ့ကျင်တယ်ဆိုလို့လိုက်ပြီးတော့ပို့ပေးမလို့ဟဲ့အထာဆိုရင်အမေတို့တော့ခကြီးထွားအောင်မယ်ထင်ပါတယ်ကျုံမုတ်စီကျော်မယ်ကိစ္စတော့နောက်ပြန်ပြီးတော့ရွှေ့ရအောင်မယ်ခကြီးမသွားရပါဘူးဗျာအဲ့ဒီအတွက်တော့စိတ်မပူပါနဲ့ကျုံဧည့်သည်ကဘွားနဲ့တွေ့ပူးကျင်တယ်ဆိုလို့လာပြီးတော့တွေ့ယုံတယ်မှာမမဝင်ရဲ့အော်တော်သေးပါရဲ့တော့တော်ဝင်းမှထို့သို့ပြောပြီးရှင်မောပါတော့တယ်အိမ်ကိုလျှောက်လာကြတဲ့အခါမှာအမေဟောဒီမှာတကြီးနဲ့အတူဧည့်သည်ပါလာတယ်တော့ဟုတ်လားဒါဖြင့်လဲဝင်ခဲ့ကြလေဟွားမဲစိမ်မှာကွက်ပြစ်အခင်ပေါ်မှာထိုင်နေတယ်ထိုင်နေသည်ဆိုတော့လေလက်မပတီးကင်ပြီးတော့စိတ်နေချင်ပါတကြီးဦးနှောင်ချိုးနဲ့အတူပါလာတဲ့ဧည့်သည်တို့ကကွက်ပြစ်မှာဝင်ပြီးတော့ထိုင်ကြတယ်ဒေါ်ဝင်းမှာတော့ကောင်းချင်းဆန်ထောင်းထားတဲ့ပန်းကိုမီးဖို့တဲ့ကိုအရင်သွားပြီးတော့ထားနေတယ်ပြီးတော့မှအချမ်းရီအိုးကိုဂျင်းရွေးထပ်ပြေပြေးပြီးတော့ပြန်ပြီးတော့ရောက်လာခဲ့တယ်။ဘွားဒါကကျုပ်ရဲ့ဧည့်သည်။ဘဲเจ้าရွာကတကြီးခမရ။နာမည်ကတော့ဥပတူတဲ့။အော်အေးကွယ်တွေ့ရတာတော့ဝမ်းသာပါတယ်။ဘွားစီကိုလာတာဆိုတော့အချောင်းကိစ္စများရှိနေလို့လေ။ထို့တော့မိတဲ့အခါမှာဘဲเจ้าရွာတကြီးဥပတူမှအချောင်းကိစ္စရဲ့လို့မရှိပါဘူးခင်ဗျာ။ကျောင်းထဲတကြီးဦးအောင်ချို့တို့မြို့မှာစုံလို့စကားဆက်မိရာကနေဘွားရဲ့အကြောင်းတွေကိုသိခဲ့ရပါတယ်ဘွားရဲ့အကြောင်းကိုကြားတော့တွေ့ကျင်စိတ်တွေကတခွာပွားပေါ်လာတာမလို့ကျုပ်လည်းရွာကိုမပြန်သေးပဲနဲ့ဒီရွာကိုလိုက်လာခဲ့တာပါအော်အေးပါကွယ်ဘွားကိုမြင်တော့လေကျုပ်တို့ရဲ့အမေညိုကိုတော့မှတတိရမိသေးတယ်ဗျာအမေညိုဆိုတာဘသူများလဲမောင်ရင်းရဲ့အမေများလားကွယ်မဟုတ်ပါဘူးဗျာအမေညိုဆိုတာကတော့ကျုံထဲကဆွေမျိုးနှိစက်တော်တဲ့သူပါကျုပ်တို့တဲချောင်းတရွာလုံးကိုဝွကျွေးဆက်သွားရတဲ့သူတစ်ယောက်ပေါ့ဝွကျွေးဆက်သွားရတဲ့သူဟုတ်လားမောင်ရဲ့စကားကထူးဆန်းလာပါလားကွယ်အမေညိုအကြောင်းကိုပြောပြရင်တော့အကြောင်းဆုံးသိမှာပါခင်ဗျာဒါကလည်းဘွားကသိချင်မှာပါစိတ်တော်ဝင်စားမိတာကွယ်ကဲပါမောင်ရင်ပြောပြမယ်ဆိုရင်တော့နားထောင်ချင်တာပေါ့ကွယ်ဟုတ်ကဲ့ဘွားကနားထောင်မယ်ဆိုရင်တော့ကျုပ်ကပြောအားရှိတာပေါ့ထို့သောတကြီးဥပဒုကဘွားမဲ့စိန်ကိုပြောလိုက်တယ်ပြီးတဲ့နောက်မှာအမေညိုဆိုသူရဲ့အကြောင်းနဲ့သဲချောင်းရွာရဲ့အကြောင်းကိုဆက်ပြီးတော့ပြောပြပါတော့တယ်ရွာနာမည်ကသဲချောင်းရွာလို့ခေါ်ပါတယ်သဲချောင်းကလေးကရွာနာဘေးမှာစီးစင်းနေပြီးယာကင်းများဖြင့်စိမ့်ဆုံနေတဲ့ตาယာလှတဲ့ရွာကလေးပါကျွာရဲ့အနောက်ဘက်မှာဖျံနီလို့ခေါ်တဲ့ဖျားပြက်ကြီးကလည်းခြုံရွယ်ပိတ်ပေါင်ထူထပ်စွာဖြင့်တည်ရှိလို့နေပါတယ်။ထို့သောအေးချမ်းသာယာလာတဲ့ကျွာကလေးမှာတော့အမလေးကဲကြပါဦး။ကျုပ်သားအပူတွေကြည့်ပြီးတော့ခေါ်လို့မကြတော့ဘူး။ထို့သောအော်ဟစ်ပြီးတော့ငိုကြတဲ့ညတကောင်အချိန်မှာဖတ်ပေါ်လို့လာခဲ့ပါတယ်။ထိုနီးတူစွာပဲ။အမေရေကျမသားလေးကိုကဲပါအောင်တော့ထို့သောအော်တန်ကတူကြီးစွာထပ်မှန်ပြီးတော့ထွက်ပေါ်လာတဲ့အခါမှာဂျွာသူဂျွာသားတို့မှလမ်းပြီးတော့နိုးလာခဲ့ကြတယ်။ဂျွာသူဂျွာသားတို့နိုးလာကြတဲ့အချိန်ငိုယိုတန်တွေဖြင့်ဆေးဆရာကြီးရဲ့အိမ်ကိုအပြေးအလွှားသွားတန်များကိုပါကြားလိုက်ကြရတယ်။ထို့သောဂျွာလက်သက်ဖြင့်ဘဲเจ้าဂျွာတကြီးဥပတုမှလည်း
ဆေးဆရာကြီးဦးဖိုးထူးအိမ်စီကိုလူအုပ်ဖြင့်ရောက်လာခဲ့ပါတော့တယ်။ဘာဖြစ်ကြတာလဲဟဲ့။ဘယ်အိမ်ကဘသူဘာဖြစ်တာလဲ။မကြီးခလေးနှစ်ယောက်ဖျားပြီးတော့ခေါမရဖြစ်နေလို့ဗျ။ဟေးဘသူခလေးတွေလဲကွာ။မပုတ်တင်သားနဲ့မတ်တင်လာသားတကြီး။ဟာဒီခလေးတွေကတရွာထဲလဲဖြစ်ကစားပေါ်တွေလဲဖြစ်နေကြတာမလား။ဘလို့များဖြစ်ကြတာလဲကွာ။မသိပါဘူးတကြီးဟာအခုတော့ဆေးဆရာကြီးကြည့်ပေးနေတယ်ခလေးတွေကိုကြည့်ရတာလေအခုခုကိုလက်နေကြတဲ့ပုံပဲရွာသားရဲ့စကားကိုဘေးမှလည်းထောက်ခံကြတယ်တကြီးဥပတုကလည်းသူ့ရဲ့မုတ်စိတ်မွေးများကိုလက်ဖြင့်တယင်းနဲ့စဉ်းစားနေပုံရပါတယ်စဉ်းစားလို့ပြီးတဲ့အခါမှပဲတခုခုတော့တခုခုပဲကွာအဲ့တခုခုကိုစဉ်းစားရရင်ထို့သောဆိုကတကြီးဥပတုကဆက်ပြီးတော့မပြောဘဲနဲ့ရှက်ထားတယ်။ဂျွာသားတွေကလည်းတကြီးဥပတုပြောမယ့်စကားကိုသိချင်နေကြပါတယ်။သို့ပါတော့လည်းတကြီးဥပတုကတော့ပညာရှိခကြီးကိုဖမ်းလိုက်ပြီးစဉ်းစားခန်းဝင်နေသည်ကိုစိတ်မရှိတဲ့ဂျွာသားတယောက်မှတကြီးပြောချင်တာကဒီကလေးနှစ်ယောက်ကတာမန်ဖျားတာပေါက်ဖယ်နဲ့အယောကတခုခုကြောင့်လို့ပြောချင်တာပေါ့လား။ထို့သို့ပြောလိုက်တဲ့အခါမှာတကြီးဥပတုကမချေမနှက်တဲ့ပုံစံဖြစ်ပါဒီပေါင်းကွာအချိန်အနေကိုငါကြည့်ပြရစီဦးဒီအချိန်ကြီးဒီလိုထဖြစ်တာကတော့မချိုးဘူးဗျကြည့်ရတာကြောက်တော့လေအမေညိုရဲ့လက်ချက်ပဲလို့ထင်နေဗျဟဲ့ကောင်ဝတ်တိုးစကားဆိုတာစဉ်းစားမိမှပြောရတယ်ကွာစိတ်ထင်တိုင်းပြောနေမှားကုန်တော့မှာပေါ့ထို့တော့တကြီးဥပတုကငေါက်လိုက်လေတော့မှာပဲဝတ်တိုးဆိုတဲ့ရွာသားကမချေမနှက်တဲ့ပုံစံဖြင့်ပါဇက်ကိုပွားစီပွားစီလုပ်ပြီးခတ်တူတူပြောနေပါတယ်။အဲ့ဒီအချိန်မှာဆေးဆရာကြီးကတကြီးအိမ်ကိုရောက်လာပါတယ်။တကြီးလည်းရောက်နေပြီပဲ။ဘာထုတ်တယ်လဲဗျ။ခလေးတွေဖြားတာတာမန်ပဲလား။အဲ့ဒီလိုထင်ရပေမဲ့မဟုတ်ဘူးဗျ။ခလေးတွေကိုကြည့်ရတာအခုခုကိုလန့်နေတဲ့ပုံရတယ်။ဟင်?ဟုတ်လား။ဆေးဆရာကြီးရဲ့စကားကြောင့်ပဲတကြီးဥပတုတင်မကပဲနဲ့နဘေးမှာရှိတဲ့ရွာသူရွာသားများပါအံဩလို့ကုန်ကြပါတယ်ဟုတ်တယ်တကြီးတကြီးကိုတိုင်ဝင်ပြီးတော့ကြည့်လိုက်ပါအဲ့ဒါမှကြုတ်ပြောတာဟုတ်မဟုတ်သိရမှာဆေးဆရာကြီးကပြောတော့တကြီးဥပတုကောင်းကိုနှိပ်လိုက်တယ်ပြီးတဲ့နောက်မှာဆေးဆရာကြီးရဲ့အိမ်ထဲကိုဝင်ကကြည့်လိုက်တော့ခလေးနှစ်ယောက်ကဂျမ်းအပေါ်မှာပက်လက်အနေအထားရှိနေပြီးခလေးတွေရဲ့မိဘတွေကနဘေးမှာတောကကိုစီဖြင့်ရှိနေကြပါတယ်။တကြီးဝင်လာတာကိုမြင်တော့သူတို့ရဲ့မျက်လုံးတွေမှာတကြီးကိုအာကိုတကြီးလှမ်းပြီးကြည့်ကြလိမ့်တယ်။အာနားရဲနားရဲမချိုက်ပါနဲ့ကြောက်ပါပြီဗျ။ခလေးတွေတတိပြန်ပြီးတော့ရှလာတော့ကြောက်အားလန့်အားဖြင့်အော်ခစ်ပြီးတော့ငိုနေကြတယ်။ခလေးတွေကိုကြည့်ရင်လည်းမိဘတွေကလည်းခြေမကင်ပြီးလက်မကင်ပြီဖြင့်ပဲမြည်တော့လောက်ပြရမည်မသိပဲကိုယ်ရကရမဲ့သူများအလားမျက်ရည်များဖြင့်ကြားများလို့နေကြရှရှာတယ်။တကြီးဥပတုကလည်းသက်ပြင်းကြီးကိုချလိုက်ပါတယ်။ကျုပ်တို့ဒီကလေးတွေကိုဘယ်လိုလုပ်ပြရမလဲဗျာ။ဘယ်လိုလုပ်ပြမှသူတို့ကတတ်တာပါလဲ။ထို့သောဆေးဆရာကြီးကိုမေးတဲ့အခါမှာဆေးဆရာကြီးမှလည်းသက်ပြင်းကြီးကိုချလိုက်ပြီးတော့ထုံးစံအတိုင်းပေါ့ဗျာ။အမေညော့စီကိုသွားရမှာပေါ့။ဟာဗျာဒီကိစ္စတွေကမပြီးတော့ဘူးလားတကြီးကတော့အလိုမချစွာဖြင့်ပြောလိုက်ပြန်ပါတယ်အမေညိုဆိုတာကစမ်းချောင်းရွာရဲ့အပယ်ခံလို့ဖြစ်နေတဲ့သူတစ်ယောက်ပါအမေညိုကိုဆုံးမကဝေမလို့စမ်းချောင်းတရွာလုံးကသမုတ်ကြတယ်အမေညိုကလည်းသူ့ကိုထင်ရင်ထင်เสียပါပဲအရက်ကရှိအသားအရေက၆ကက်ကက်မဲပြပြမျက်နှာမှလည်းအမြဲတမ်းလိုလိုရုပ်တည်ခြင်းဖြင့်နေထက်လေတယ်ထိုမျှပင်မကသေးပါအမေညိုရဲ့စပင်တွေက၎င်းလုံးကိုဖြူပြီးတော့ဖွေးလို့နေတယ်။ထို့သောအသွင်ရှိတဲ့အမေညိုသည်သားနှစ်ယောက်ရှိပါတော့လဲအချက်သမားဘိန်းစားတွေဖြစ်တာကြောင့်လောကကြီးမှာစောစီးစွာထွက်ခွာသွားကြကုန်ပါတယ်။အမေညိုတယောက်သာကြံရှိခဲ့ပြီးတော့ရွာထဲမှာတက်ကင်မှုဖျံကားအိမ်အိုလေးမှာနေထိုင်တယ်။မရှိကုန်တော့မလဆုံရိုးဆိုတဲ့ဇာတ်အတိုင်းပဲတရွာလုံးကအမေညိုကိုအခေါ်အပြောအဆက်အဆံမလုပ်ကြပါ။ရွာမှာအသက်ကြီးသူဖြစ်တော်ကြလဲအမေညို့ကိုဆိုလျင်ဝေးဝေးကရှောင်ရှားကြပါတယ်
တို့အမေကပြောဖို့လေအမေညိုကဆုံးပါလေအေးသူ့ယောက်ျားကိုဆိုရင်လေအရန်ဆိုးတာတဲ့နော်အဲ့ဒီသူ့ယောက်ျားကိုလေသူ့ကိုယ်တိုင်မသားကြီးသွေးအံသေးပါသေးလို့ကျိန်ဆဲလိုက်တာတကယ်လဲသူ့ယောက်ျားကသွေးအံပြီးတော့တေသွားတယ်ဆိုပဲဟဲဟုတ်လားဟုတ်တယ်ဟုတ်တယ်ငါ့ရဲ့အမေလည်းပြောဖူးတယ်အမေညိုကဆုံးမရိုးရိုးဆုံးမဟုတ်ဘူးတဲ့နော်ဆန်နှကြိုးပိုင်တယ်ဆန်နှကြိုးကဝေးတဲ့အမလေးကြောက်စရာကြီးပါလားဟုတ်တယ်အဲ့ဒီလိုဆုံးမျိုးကလေလူရဲ့အသွေးအသားကိုစားတတ်တဲ့အမလေးအဲ့ဒီလိုဆိုရင်တော့လေဒီအဖွားကြီးနဲ့ခဝဲဝဲနေမှာဖြစ်မယ်အေးမဟုတ်ရင်လေတို့တွေကိုတစ်ခုလုံးလိုက်မှဖြစ်အေးစားတဲ့အမျိုးသမီးများရဲ့စကားကြောင့်ပဲအမေညို့ရဲ့အပေါ်မှာတကြွလုံးကပို့ပြီးတော့ကြောက်လာကြတယ်။ကြောက်လာတဲ့အပြင်အမေညို့ကိုအခေါ်အပြောအဆက်အဆန်မလုပ်ကြပါ။တော့ပါတော့လေအမေညို့နဲ့ရွာတကြီးဥပဒူတို့ကဆွေမျိုးနှိဆက်တော်သေးတယ်မလို့အမေညို့အပေါ်မှာတော့အမားမလုပ်ရဲကြပါဘူး။အမေညို့ကိုယ်တိုင်ကလည်းမာနရှိပါတယ်။အခေါ်အပြောမလုပ်သူများကိုသူကိုယ်တိုင်ကအဖတ်ပင်မလုပ်ခဲ့ပါ။ဒါကြောင့်မလို့လေရွာသူအမျိုးသမီးတို့ကပြောတဲ့တဲ့င်းစကားကိုအမှန်လို့အလုံးကလက်ခံထားကြပါတယ်။ရွာမှာနာမကျန်းဖြစ်သူရှိလျင်အမေညိုရဲ့ခြံဝိုင်းအပြင်မှာခေါစာကပြစ်ပြီးသားပါ။ထို့သောလူကြီးမှခလေးပေါက်ဆနာအစုံတရိုးတရီတီအီဖြစ်တာနဲ့အမေညိုရဲ့အိမ်ရှိကိုပြေးပြီးတော့ခေါစာပြစ်ကြသည်မှာရွာရဲ့ထုံးစံလုပ်ပင်ဖြစ်နေပါပြီ။အခုခလေးနှစ်ယောက်ရဲ့အဖြစ်ကိုလည်းအမေညိုလက်ချက်လို့ထင်လိုက်ပြီးတော့အချိန်မရှိဘူးဟဲ့ခေါစာပပြီးတော့ပြစ်ကြဖို့တော့ပြောပြီးအမေညို့အိမ်ရှိကိုခေါ်စာသွားပြီးတော့ပြစ်ချတယ်။သို့ပါတော့လေခလေးတွေကမတတ်တာပဲနဲ့တငုံငိုတရီရီဖြစ်နေချပြန်တော့အမေတွေကငိုအဖေတွေကဒေါသထွက်ဖြစ်နေချရပါတယ်။ဒီအဖွားကြီးကိုသွားပြီးတော့တတ်မယ်။ဒါမှငါတို့ကလေးတွေတတ်တာမှာ။အိုးမလောက်ကြပါနဲ့ရှင်။တော်တို့အဲ့ဒီလိုလုပ်တော့ပို့ပြီးတော့စိုးကုန်မှာပေါ့။ဟုတ်ပါတယ်ကွာ။စိတ်လေးတွေလျှော့ကြပါဦး။တော်သားထွက်နေတဲ့ယောက်ျားသားများကိုဝိုင်းဝန်းပြီးတော့တားဆီးကြရပြန်တယ်။တကြီးဥပဒူကတော့အတော်ကလေးကမှစဉ်းစားရခတ်နေတယ်။ပြီးတဲ့အခါမှပဲ။မင်းတို့တွေအသာနေကြစမ်း။ဟုတ်တလားမဟုတ်တလား။ငါကိုယ်တိုင်အမေညို့စီသွားပြီးတော့မေးကြည့်မယ်။ဒီလိုဆိုရင်မင်းတို့ကျင့်တတ်သလားကွ။ရတယ်ဗျာ။တကြီးကိုယ်တိုင်သွားပြီးတော့မေးမယ်ဆိုရင်ကျုပ်တို့တွေဘာမှမလုပ်ဘူး။ဒါပေမဲ့လေ။အဲ့ဘွားတော်ကြီးလက်ချက်ဆိုတာသိချရင်တော့ကျုပ်ကိုယ်တိုင်လာပြီးတော့တတ်မှာနော်။အေးပါကွာအေးပါတချီဥပတူမှလည်းကြံရမရတဲ့အဆုံးမှာအမေညိုရဲ့အိမ်စီကိုထွက်လာခဲ့တယ်။ရွာသားတွေနဲ့အမေညိုကိုပြဿနာတက်မှဆိုးတာကြောင့်တချီဥပတူထိုးသို့ဆုံးဖြတ်ခဲ့ရပါတယ်။သို့ပါတော့လည်းတချီဥပတူကိုယ်တိုင်အမေညိုကိုကြောက်ဝါရှာတယ်။အမေညိုကတချီဥပတူကိုရှိတယ်လို့ပင်မထင်ပါ။စကားပင်လင်္ကာကွန်ပြစ်အောင်မပြောဘူးပါဘူး။အခုတော့တချီဥပတူအမေညိုရဲ့အိမ်ကိုရှောက်လာခဲ့ပါပြီ။မောင်မဲနေတဲ့ပတ်ဝန်းကျင်ကိုဒီအတိုင်းရှောက်လာခဲ့ပြီးတော့အမေညိုရဲ့အိမ်ခြံဝိုင်းစီကိုရောက်လာပါတော့တယ်။အမေညိုအိတ်နေတာလား။ကျုပ်ပါတကြီးဥပဒူပါအမေညိုရဲ့ခဏလောက်ထပါဖို့။ထို့သောအတန်ပြုတ်ပြီးတော့အော်ခေါ်လိုက်တယ်။တကြီးဥပဒူနောက်ကိုရွာသူရွာသားအချို့ကလိုက်လာချပြီးမလန်းမကန်းမှကြင့်နေကြပါတယ်။ဒဲအိမ်လေးအတွင်မှာဖချောင်းနိုင်တတိုင်ကိုကင်ပြီးတော့အမေညိုတယောက်ထွက်လာခဲ့တယ်။ခါးလေးကုန်းပြီးတော့မတွက်လက်တဲ့ခြေလမ်းများဖြင့်အမေညိုထွက်လာခဲ့ကချန်တကားအနည်းကိုအရောက်မှာတော့ဘာကိစ္စရှိလို့လဲတချီ။ဟိုလေးအမေညို။တချီဥပတူမှပြောဖို့မဝင့်မရေဖြစ်နေခဲ့တယ်။ရွာတဲ့ဘာဖြစ်ပြန်တာလဲဘတူရဲ့။ဟိုကျုပ်ကတော့တမျိုးမထင်ပါနဲ့အမေညိုရာရွာထဲမှာကလေးနှစ်ယောက်လန့်ပြီးတော့ငိုရိုးနေကြတယ်မိဘတွေကလည်းဘာလို့လို့ဘာကံရမလဲမသိဖြစ်နေကြချာတယ်အဲ့ဒါလေတီးပြီတီးပြီငါလက်ချက်လို့ပြောနေချပြန်တာလားဟဲ့အဲ့ဒါထပ်ပို့ပြီးတော့ဆိုးတယ်အမေညိုရာအခုကလေအမေညိုရဲ့အသက်အန္တရာယ်ကိုပါထိခိုက်လာနိုင်တယ်အဲ့ဒါကြောင့်မလို့ကျုပ်ကိုယ်တိုင်လာပြီးတော့ပြောရတာပါရပါတယ်ငါကောကဝက်ကျွေးတွေဆက်နေရတာပါလေ။အခုတော့ပြောမယ်ဘာတူ။ဒီကလေးတွေကိုငါဘာမှမလုပ်ဘူး။သင်းတို့ဖယ်သွားပြီးတော့ဘာတွေမှားလာချတယ်မသိဘူး။ဒီတော့ငါလိုက်ပြီးတော့ကြည့်ပေးမယ်။ပြီးမှသင်းတို့ငါကိုတတ်ချင်လဲတတ်ကြပါစေတော့
这个对面面接着一大杯黑。美女也是个个五八度嘛刚过你来的都把到来什么刚说片那边下来把地的。给西亚多八度我来看没。这些五八度个西马多里的美女个罗他小蛋个眉毛他给别。这些五八度那么卡里公公公公片来了给下的。蓝金的家的刷度刷大的个嘞美女来了那叫俺奥路你家把的。美女姑娘来了啦嘿。小大雕个站在路里过蓝奥比多飘里的。这些五八度个嘞谁是阿姨恩护美女姑靠了给的。美女来了面哦这车度里个你呀学被家的路没落毛的阿姨的片进你家把的。美女就对边没。呀嘞呀嘞我把大被打把没。这个这个这个美女打破阿姨的压路这些五八度个对比不飘着美女个那么看呗年上来比着都够人阿姨比着带下来。可累的办法嘞我妈美女。美女小大的可累没把这个陪陪陪下来。谁下今年这些五八度都够人美女个下比着今年下来。美女个着肩膀嘛来你的可累你要也。那背后太太怕的卡里瑞嘎嘎样嘎坦哦嘿路你家家的美女嘎罗卡里瑞那不过都来的怕是电笔罗三大几把的卡里瑞过来被查塞几比例马背巴主我有一的话呗托都当初来的这些五巴主古代一的话卡比罗比来着美女嘎西瓜古那看那古卡比这托都呢学送你给的阿大便马查路巴瑞兄弟的来说了他只有巴瑞多便马蒂加巴乌比赖卡马美女卡西瓜天马西米亚古克林尿也不散米亚古拉片哈来比马带来巴罗的西带路比赖卡马克林瑞也刚过拉片不得被变的美女楼的米亚古阿龙卡今年查的美女小喇嘛克林瑞年多的路来表述你加巴的阿妈妈呗美女也带来马卡里瑞也奥丹黑丹瑞带塞路大里的艾里娜马阿美女江波马他来把的给巴图门台上马卡里瑞古被多比多巴楼塔的没当门店多比多当门我若大卫表达的我变比黑托都表比多英邦马先拿过这边没几杯托垮多少的美女表达家家人了我那么过大的美国没家了。这些五八度高嘞，他连米八瑞古飘来跑的，脑袋内古晓得阿卡嘛？嘿，他连瑞个培养你把古多比着说家人阿的，阿妈少年阿的，培养你的文部编你的美国，铁瑞头里的包开家的嘞。嘿，培养你个带上瑞系列书，美国好野啦，带上瑞面骗你们啦么地不孬？多个嘛，两个面呢，卡里瑞嘞，阿古罗杜罗米巴瑞嘞，他家尼嘛不爱托比罗多阿比罗当门的家嘞。哎喏，打他哩，伢给啥个？阿美牛生命受到的那么地步喏，杜罗个阿美牛个特别没让嘛弄的家的啊。阿美牛个人来了下来哩，比罗阿美牛个都得要听你的啊，你要个不读呢嘛，是个表不露嘞。我尼伢个嘞，卡里瑞骗你的家，阿美牛来了哩。你们对不啦阿美女个杰瑞古满比多带来多嘛呼克里里打打多拉里嘿嗯好吧喏。阿美女长里表演阿美女阿伯嘛阿美女几了咋怕的这是诶周周里阿美女古多比多当满前来吧巴路来过哈比啊呼你个周到阿对对里送你咯阿美女古特别美路表米的里这个人阿美女长卡里瑞个大大大大阿爸他家母路阿美女姑周周里托比多当满进路他起来给背叛了哎咧美女的塞队表来了咧我玩大把的瓜来给背阿妈婆他起码咧姐姐奶奶几片表路表把的卡里尼要也没把这个咧阿美女姑可多不多三年四队姑当片特别阿美女也应我多家的美女也恩熙过小的阿卡嘛
မင်းညိုမင်းညိုရှိလားကျုပ်တို့တွေဝင်လာခဲ့မယ်နော်ဝိုင်းတကားမှာဟထားတယ်မလို့တကြီးဥပတူကအတန်ပြုတ်ပြီးတော့ဝင်လာခဲ့တယ်မင်းညိုမင်းညိုကျုပ်ပါဘာတို့ပါမင်းညိုရဲ့ထို့တော့အော်တော်လဲပြန်ပြီးတော့ထူးတန်ကိုမကြပါဒီလိုဖြင့်ပဲတဲအိမ်ကလေးကိုကြည့်လိုက်တဲ့အခါမှာတော့ဟာအမင်းညိုတကြီးဥပတူလှန့်သွားတယ်အမင်းညိုကတဲအိမ်ကလေးအတွင်မြေပြင်ပေါ်မှာကွေကွေကလေးလဲကြနေချင်းပါတကြီးဥပတူအမင်းညိုအနီကိုပြေးကသွားရင်လည်းဥေထူလေးတဲ့အခါမှာတော့အမင်းညိုရဲ့ခန္ဓာကိုယ်ကအေးဆက်လို့နေခဲ့ပါပြီအမင်းညိုဆုံးပြီအမင်းညိုဆုံးပြီဆိုတဲ့စကားကြောင့်သဲချောင်းတရွာလုံးမပြောနိုင်ခဲ့ပါဘူးအမင်းညိုဆုံးလီမှာပဲအမင်းညိုအပေါ်မှာအထင်လွဲမှနေမှုတွေကိုသိရှိခဲ့ရပါတယ်အထင်လွဲမှခဲ့ကြတာအမှန်ဆိုတာကိုအမင်းညိုအိမ်အတွင်းမှာရှိတဲ့ဖျားပန်းများဖြင့်ဝေစားနေတဲ့ဖျားဆင်ကြီးကသတိပင်ဖြစ်လို့နေခဲ့တယ်တကြီးဥပတူပြောပြတဲ့အမင်းညိုရဲ့အကြောင်းတွေကိုနားထောင်ပြီးဝါမဲစိန်တို့မှာစိတ်မကောင်းဖြစ်ကြရပါတယ်ဝါမဲစိတ်မှအင်းပေါ်လေတို့ခမရလဲဝတ်ကြွေးတွေကျေသွားရှာတာပေါ့ဟုတ်ပါတယ်ဗျာအမင်းညိုဝတ်ကြွေးတွေကျေသွားတာပါသူ့ဘဝတစ်လျှောက်လုံးယောက်ျားကအရက်သမားသားတွေကအရက်သမားဒီလူတွေကိုပေးဆက်ခဲ့တာတောင်မှဝတ်ကြွေးမကြည့်ဘဲနဲ့တရွာလုံးရဲ့အထင်အမြင်လွဲမှားတာကိုခံခဲ့ရှာရှာပါသေးတယ်အကြီးဥပဒုကပြောတော့ဝါမဲစိန်ကခေါင်းလေးတညင်ညင်ဖြင့်နားထောင်လို့နေပါတယ်မောင်ရှင်တို့ရွာကဖျက်နေမှာတိုက်ရှိတယ်ဆိုရင်တိုက်တူးမဲ့ဆရာတွေလာလိမ့်မယ်နော်တတိတော်ထားကြပေါ့ကွယ်ဟုတ်ကဲ့ပွားဖကြားဟောင်းကိုပြန်ပြီးတော့ပြင်လိုက်တာကတော့အကောင်းဆုံးပေါ့ဒါမှမတူတော်တွေချင်ကကင်းဝေးကြရမှာလေဘွားမဲ့စိန်ကပြောလိုက်ချင်းပါပြီးတဲ့နောက်မှာသူ့ရဲ့ပြောင်းပူပတ်ဆက်လက်ကြီးကိုဖွာရှက်ရင်နဲ့မြည်သည့်စကားမှဆက်ပြီးတော့မပြောတော့ပဲအမင်းညိုးရဲ့အကြောင်းများကိုတွေးရင်းနဲ့ငိမ့်နေခဲ့ပါတော့တယ်တကြီးဥပတူတကြီးဥနောင်ချုံနဲ့တော်ဝင်းတို့သာစကားဆက်ပြီးတော့ပြောနေကြတယ်။အချိန်အတန်ကြာစကားပြောပြီးလေမှတကြီးဥပတူတို့လည်းဝါမဲ့စိန်ကိုနှုတ်ဆက်ပြီးတော့ပြန်သွားကြတော့တယ်။တကြီးတို့ပြန်သွားကြတော့တော်ဝင်းကလည်းရွာတဲကိုထွက်သွားပါတယ်။ဝါမဲ့စိန်တို့ဦးတဲ့ကော့ပစ်အခင်းမှာကျန်းနေရစ်ခဲ့ပြီးတော့ဝိုးကျွေးတဲ့ဒီဘဝတီများနဲ့ကြေခဲ့ပြီးနောင်ဘဝမှာအေးချမ်းပါစေလို့ဝါမဲ့စိန်ရဲ့နှုတ်မှာရေရှုလို့နေပါတော့တယ်ဟုတ်ကဲ့ပါခင်ဗျာစာရေးသူရှင်မင်းကံဘလူရှင်းသားထားတဲ့ဘွားမဲ့စိန်တဲ့ဝစ်ကြွေးဆက်သူဆိုတဲ့ဇလန်းကလေးကတော့ဒီနေရာမှာထင်ပြီးဆုံးလို့တော့ပါပြီခင်ဗျာဇလန်းကလေးကိုဆုံးအောင်နားထောင်ပြရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်စီစဉ်တင်ဆက်သူကတော့ကျွန်တော်ထပ်အောင်ပဲဖြစ်ပါတယ်ခင်ဗျာ